ဒါပေမဲ့ရှမ်းမလေးတွေကချစ်ဘယ်လိုပြောမလဲဆိုတော့ဝင်လင်းလေးချစ်တတ်တယ်ဘီယူတတာပဲဗောနော်ပြပြစင်နေပဲသူချစ်ချစ်တယ်ပဲမုံ့ဟီမုံ့နေပဲအဲအဲ့ရဲ့အပေါ်မှာဆွဲလန်းသွားတာတော့မတက်နိုင်ဘူးရီစားထားရင်တော့ပမာကောင်လေးတွေပဲထားမယ်မတက်နိုင်ဘူးရီစားထားဖြစ်ရင်တော့ပမာကောင်လေးပဲထားမယ်ဒါဆိုအဖေကပမာလေးဖက်ရှင်ကောင်လေးရချောတယ်လက်ကြောမတင်ညကလေးထိန်းတက်တာပဲရှိကလေးထိန်းတာတော့တော့အဆင်မပြေအဲရှမ်းမလေးရရှိကြည့်ရဲ့တချို့ကရှမ်းမဆိုတာနဲ့ကြားလိုက်တာနဲ့လေအဲပြူစားတယ်တို့မြူဆွဲတယ်တို့အာရှမ်းမတွေချစ်ပြီးလို့ရှင်တို့နဲ့ကွဲသွားရင်ဆိုရင်ယူတယ်တို့တည်ရမလားအာဘာဖြစ်သွားရင်ညဖြစ်သွားအများကြီးပြောကြအဲအဓိကဆိုဗမာကောင်လေးတွေပုံကြီးပြောရယ်နော်အဲရှမ်းမရှမ်းမနဲ့ပြောရယ်ဒါတို့ကြာဗမာကောင်လို့ခေါ်ရင်မကြိုက်ဘူးတို့လည်းဗမာလူမျိုးဆိုတော့ယောက်ျားလေးဆိုတော့ဗမာကောင်လေးတွေပေါ့နော်အာဗမာကောင်လို့ခေါ်ရင်မကြိုက်ဘူးပြီးရှမ်းမလို့တော့ပြောရယ်မဟုတ်ပါဘူးရှမ်းမလေးရဲ့လို့တော့မဟုတ်ပါဘူးချစ်ကြီးတဲ့သူကကြီးပါတယ်ဒါပေမဲ့ရှမ်းမလေးတွေကချစ်ဘယ်လိုပြောမလဲဆိုတော့ဝင်လင်းလေးချစ်တတ်တယ်ရေရူတတာပဲပေါ့နော်ဖြူဖြူစင်နေပဲသူချစ်ချစ်တယ်ပဲမုံ့ဟီမုံ့နေပဲအဲအဲ့ရဲ့အပေါ်မှာဆွဲလန်းသွားတာတော့မတက်နိုင်ဘူးအဲတစ္ဆာလည်းရှိတယ်တကယ်ရှမ်းပေါ့နော်တကယ်ရှမ်းကြီးတွေရှမ်းယူရအစ်စ်တွေကလုံးဝတစ္ဆာရှိပါတယ်သူတို့ရဲ့ယောက်ျားတွေအဝေးတနေရာသွားရင်တော့မှသူတို့ယောက်ျားရဲ့နေရာသူတို့ယောက်ျားတောက်တဲ့ရေခွက်ကစားဘယ်သူမှအတုံးမပြူခိုင်းဘူးဒါကတော့ရိုးရထုံးစံလေးရှိပါတယ်ချစ်ချစ်ရရလည်းမင်းပြောက်ရောဘယ်လိုမျိုးတလိ။အဲဟိုအရင်တော့ကနေပြောလို့ရှိရင်အခုနဲ့ဆိုပုံမြင်လို့ဖြစ်နေပါလေ။အရင်တော့ဟာရင်ဆိုလို့ရှိရင်တော့ဒါရှမ်းမလေးတွေရှမ်းကောင်လေးတွေကချင်းတွေးကြတယ်ဆိုလို့ရှိရင်တော့ဒါဒီဟိုဘောဘောသူတို့အဲ့တော့ကတော့တောင်ယာပေါ့နော်တောင်ယာလုပ်တယ်ဆိုတောင်ယာထဲမှာချင်းတွေးတယ်ပြီးသူတို့ကမိခွက်ကလေးတွေမိခွက်လေးတွေထုံပြီးတော့မှဈေးရောက်နေရှမ်းမလေးတွေကအဲ့ဒါဟိုရှိရှိကလေးရပေါ့နော်မိခွက်လေးတွေထုံပြီးတော့ဈေးရောက်နေအဲ့ဈေးရောက်ပြီဆိုရှမ်းကောင်လေးတွေကလဲလဲလဲပြီးတော့မှမုံမာဝယ်စားတယ်အဲ့ကနေဒီစားစကားပြောခွင့်ရှိတာဟိုလိုမျိုးကြီးပေါ့နော်အဲ့လိုထိုက်ရိုက်ကြီးချင်းတွေးတာတို့ဖျားသွားတာတို့အဲ့လိုကြီးမရှိဘူးအဲရှမ်းဒါမိုင်းမြာကိုယ့်ရဲ့ဒေတာအနေထားလေးကိုပြောပြရအောင်နော်အဲ့လောက်ပဲတည်တယ်ဟုတ်ချင်းတွေးရဘူးလားရှမ်းကောင်လေးအရှမ်းကောင်လေးတခါမှဤစားမထားဘူးအခုတော့လေကိုအမေရောရှမ်းမော်နော်အစိတ်ထဲမှာထင်တာပေါ့တခါကြည့်ရင်ငါတခါလေးကြည့်ရင်ရှမ်းကောင်လေးတွေဤစားထားကြည့်မလားစဉ်းစားကြဒါပေမဲ့မကြိုက်ဘူးရောစိတ်ထဲကကိုလူမျိုးချောက်ကိုမကြိုက်ဘူးပြောရအမှန်တိုင်းပြောမယ်နော်အမှန်တိုင်းပြောရရင်ရှမ်းကောင်လေးတွေအရန်ချောတယ်မလက်ကြောမတင်ဘူးဒါရှမ်းကောင်လေးတွေအချောတယ်လက်ကြောမတင်ကြဘူးကလေးထိန်းတက်တာပဲရှိကလေးထိန်းတာတော့တော့အဆင်မပြေလူကြီးရောမထိန်တတ်ကြတော့သူတို့ကလေးပဲထိန်ကလေးပဲမူနေရအများပိုင်းမြင်တာဟုတ်အဖြေပူပါတယ်ဟောတော့အဓိကတော့ဟိုစာနာနာလည်းမူကိုချင်းစာတရားရှိမှုနောက်တစ်ခုကကြာအရေးရှင်းရှိမှုပေါ့နော်အဲ့ဒီသုံးချက်လေးပြည့်စုံရပါပြီအခုကတော့ဒါတယောက်ထဲပဲလीတယောက်ထဲပဲဟိုရှင်းလျှောက်ကိုတော့မပြောနိုင်ဘူးဒီလက်တလုံးလေးကိုလည်းတကယ်မပြောနိုင်ဘူးဒါတော့လက်တလုံးမှာတော့ဟိုကိုယ့်ရဲ့အလုပ်ကိစ္စတွေနဲ့အခုဒီအမှုပညာလမ်းကြောင်းဝင်နေဆိုတာလေကိုယ်မှဘူးမသိဘာမသိတော့ဘာမှလည်းတင်တန်းနေတက်ထားတာမဟုတ်တော့မနေ့ပြန်ဘာရိုက်ကူးရရှိလဲအဲ့အတွက်ကိုပြင်ဆင်ပြီးလုပ်နေရတယ်ရင်ခုန်နေရတယ်အဲ့အတွက်အချင်းရင်းဆိုတာလုံးဝစဉ်းစားလို့မရဘူးဒါပေမဲ့အဲ့လိုလုံရင်ကရင်တည်းမှာခလုတ်တိုက်လဲပြီးတော့ပေါ်လာရင်တော့မပြောတတ်ဘူးတိုက်မိပြီတော့ဒါတလဲလဲရတယ်အဲအဲအဲ့လိုမျိုးလေးဒါပေမဲ့အမှုပညာအလုံးလောက်တယ်ဆိုတော့လေအခုကိုယ်တိုင်ချက်ကူးရေးလုံနေရောတိမြန်လေးမောင်နှမတွေပဲတကယ်တမ်းတော့လေအဲ့ဒီ mouse ကိုရအောင်ကိုသူ့ရောငါရောစူးစမ်းပြီးမှလုံနေရတဲ့အချိန်မှလေတကယ်ဟိုလိုမျိုးကြီးထင်နေကြတယ်လို့လေမဟုတ်ဘူးလေနော်ကိုယ်တိုင်အခုတရုတ်ဆောင်တော့ကိုသိတယ်ဒါပေမဲ့ထွက်လာတဲ့အခါမှာတော့ဒီပုံစံဖြစ်အောင်ရိုက်ရတာ哦ရိုက်ရတဲ့ခါကျအဲ့ပုံစံကပေါ်နေရောက်ခါကျဟာဘာလားညာလားအဲ့လိုကြီးပေါ့နော်ကြည်ရတာဒါပေမဲ့တကယ်တကယ်ရိုက်ကွင်းမှာလာကြည့်လိုက်ပါအစင်မပြေကြီးလေးမပြီးနိုင်တော့လေတယောက်နဲ့တယောက်စောင်းရတာ၄အဲ့လိုမျိုးပေါ့နော်အဲ့ဒါအဲ့အစင်ပြေအောင်တယောက်နဲ့တယောက်ညှိပြီးရိုက်ရတော်တော်ခက်ခဲပါတယ်အဲ့ mouse ရအောင်ပဲလုပ်နေရတာဇန်လေဟုတ်ရှန်ကောင်လေးမကြိုက်ဘူးဟာကောင်လေးကြိုက်တာရှန်ကောင်လေးမကြိုက်ဘူးလားဆိုတော့ရီစားထားရင်တော့ပမာကောင်လေးတွေပဲထားမယ်ရီစားထားဖြစ်ရင်တော့ပမာကောင်လေးပဲထားမယ်ဒါဆိုအဖေကြီးကပမာလေအဖေနဲ့အမေကိုပဲကြည်ပြောတာအဖေနဲ့အမေကိုပဲကြည်ပြောရဆိုတော့အမေကအဖေနဲ့ရတဲ့အချိန်မှာအမေကပမာစကားလုံးဝမတက်ဘူးအဖေနဲ့ရတဲ့အချိန်အဖေကအရင်ချစ်တာအဲသူဘာပဲလုပ်လို့ဆိုရင်အမေကိုအမြဲတမ်းပြောတယ်
အဖေကိုကြည့်ရတာလဲသူဒီဒီရှမ်းမောက်ရထားတာသူအရန်ပျော်တယ်အရန်ကျဉ်နေတယ်သူကမှသူအရန်ပေါ့နော်တာရတယ်ပျော်ရွှင်တယ်သူရန်ပြည့်စုံတယ်လို့သူခံစားရအဖေကိုကြည့်ရလေအမေကိုရန်ချစ်တယ်အဲ့ဒီတော့ဗမာကောင်လေးတွေကရှမ်းမလေးဆိုရင်ကံမိုးထားမယ်လို့တင်တာပဲအဲ့တော့ဗမာကောင်လေးတွေကိုပဲယူစားထားမယ်လို့စဉ်းစားတယ်ဟုတ်ဟုတ်အခုဒီရိုက်ကူးရေးတွေရှိပါသေးတယ်နိုင်ငံကြီးသားနှစ်လဲအခုရိုက်နေပါတယ်ဒီနေ့ကစပြီးတော့ဝင်ရမှာပေါ့နော်ဆင်ကအဲ့ဒါရိုက်နေတယ်နောက်ထပ်ဟိုသချင်းလေးတွေကမ်းလှမ်းထားတာလည်းရှိတယ်ရိုက်ကူးဖို့နောက်ရုပ်ရှင်ကားတွေလည်းရှိပါသေးတယ်အဲ့တော့အခါကျတော့ဒါထပ်ပြီးတော့ရိုက်သွားမယ်အခုချစ်နေကြတယ်ပေါ့နော်အားပေးနေတဲ့ပရိသတ်တွေရော fan တွေရော Facebook ကပေါ့နော်ချစ်မိတ်ဆွေတွေရောအကုန်လုံးကိုတော့တောင်းဆိုချင်ပါတယ်အရင်တော့ဓမ္မစကူးဆရာမနန်းဝင်းမြင့်ကစာရီတင်နေတယ်ယောဂီအညုံနဲ့အဖြူနဲ့ဝင့်နေတယ်အခုကျတော့ရိုက်ကူးရေးတွေလုပ်နေရဟွာတွေဝတ်တယ်ဒီဟာတွေဝတ်တယ်ပေါ့နော်တခါတလေလဲပေါ်လွင်အောင်ဝတ်တာတွေရှိတယ်ဒါတွေရတယ်ဒီဇိုင်နာတွေရဲ့ပေါ့နော်လက်ရာတွေကိုကိုယ်တိုင်ကလည်းလက်ခံပေးထားတယ်သူတို့ရဲ့ပေါ့နော်အမှုပညာကြီးတွေလည်းယူထားတာဖြစ်တဲ့အတွက်ဝတ်ပေးပါတယ်အဲ့ဒီအတွက်ကိုတော့အလုတ်သဘောရဆိုတော့နားလည်ပြီးပါအားပေးပြီးပါလို့ပဲတောင်းဆိုချင်ပါတယ်ရှင့်ဟုတ်ကျေးဇူးပါ